ยาคายมิวตาปาร์ตี้ ANB ปาร์ตี้รวมพิบอนี่ได้เกษานะปัตตะปีณปาร์ตี้จาปูบ้องส่องยั่วผู้เนี่ยหนีนายซวยนวยผู้ลือดะเกษาฤกูซวยนวยเกเรหลุสุบาระสิตฤမျိုးมา ANB ปาร์ตี้กะปกกูกูเวปีเนวินจีจုတ်เป้โบต้องสู่สันนาปะแกบีเตยะอาจามาลูรุข้องส่องเน ANB อมัดดิต้วยเกราဖြစ်ပါတယ်ยาคายมิวตาปาร์ตี้อตวยมาเวปฏิปักขฤปอบ้องนี่ราหมู่NLD အစိုးရနဲ့ရှေ့ဆက်ပြီးလက်တွဲဆောင်ရွက်ရမယ့်ကိစ္စတွေအပြင်နောက်ထပ်ဆွေးနွေးဖို့လည်းရှိတယ်လို့သိရပါဗျ။အစိုးရအကူပြောင်းကာလမှာတချို့ကိစ္စတွေအနေနဲ့ဘာမှမဆောင်ရွက်နိုင်သေးတာမို့ရေရှည်မှာနှစ်ဖက်ပူးပေါင်းဆောင်ရွက်ဖို့လူထုခေါင်းဆောင်ကပြောဆိုခဲ့တယ်လို့ရခိုင်အမျိုးသားပါတီခေါင်းဆောင်ဦးအေးတအောင်ကဆိုပါတယ်။ရခိုင်ပြည်နယ်ဝင်ကြီးချုပ်ကိစ္စဦးအေးတအောင်ဘာပြောခဲ့ပါလဲ။ဘာပဲဖြစ်ဖြစ်တို့ကနည်းနည်းလေးကအစိုးရလည်းမဖြစ်သေးဘူး။ဟုတ်ကဲ့။အစိုးရမဖြစ်သေးတဲ့အတွက်ကြောင့်ချုပ်ခိစားနေရတယ်။ဘာမှဆောင်ရွက်နိုင်တဲ့နေရာမရှိသေးဘူး။ဆိုတဲ့အကြောင်းပြောပါရစေ။ဒီရှိမှာဘာပဲဖြစ်ဖြစ်ပြပဆောင်ရွက်ဖို့အတွက်ဆွေးနွေးပါလိမ့်။ဆန္ဒပြတဲ့ကိစ္စတွေနဲ့ပတ်သက်ပြီးကြေညာချက်တွေသာထွက်ခဲ့ပေမဲ့ဒီဆွေးနွေးပွဲမှာအဲ့ဒီအကြောင်းဘာမှမပြောပြဘူးလို့ NLD ရဲ့ပြောရေးဆိုခွင့်ရပုဂ္ဂိုလ်ဦးဝင်းထိန်ကဆိုပါရစေ။ဒီဆွေးနွေးမှာတော့ဘာမှမပြောပြရဘူး။ဆန္ဒပြရတယ်ကိုဒီနိုင်ထွက်တယ်လို့ရှိတယ်ပေါ့ဒါတွေကဒီမှာတော့မပြောကြည့်ရအောင် NLD နဲ့ ANB ကြားမှာထိတိုက်တွေးဆတာမျိုးမရှိဘဲနားလည်မှုလွဲနေတာတွေကိုညှိနှိုင်းအပြေရှာသွားမယ်လို့ဥဦးလှစောကပြောပါတယ်နောက်လာမယ့်လွှတ်တော်အခင်းကျင်းမှာနှစ်ပါတီညှိနှိုင်းပြီးဒီမိုကရေစီဖြစ်စဉ်မှာအကောင်းဆုံးရှေ့ကိုတွန်းတင်သွားမယ်သဘောတူညီမှုရခဲ့တယ်လို့လည်းဆိုပါတယ်လက်ရှိဆန္ဒပြနေတဲ့ကိစ္စတွေဟာရခိုင်ပြည်သူတရက်လုံးကိုကိုးစားပြုတာလည်းမဟုတ်တာကိုNLD ပါတီနားလည်တဲ့အကြောင်းကိုလည်းပြောဆိုခဲ့ပါတယ်။ဒီခိုင်မာရှိနေတဲ့ပြဿနာတွေအကုန်လုံးပေါ်ဝင်ရုပ်ပြဿနာနောက်ကွန်မြူနတီပါဝင်ပြဿနာတခြား SC ပြဿနာအဲ့ဒါတွေကိုလည်းလုပ်တဲ့ခါမှာလည်းအကုန်လုံးပါတီတစ်ခုအနေနဲ့ဥပပေါင်းညှိနှိုင်းပြီးတော့ဆွေးနွေးပြီးတော့ဖြေရှာပြီးသွားကြမယ်အဲ့ဒါပါ။ဆိုတော့ဒီကြားထဲမှာလည်းဖြစ်ချင်းဖြစ်မယ်ဆိုတော့ဖွဲ့ပြီးထားလည်းဖြစ်ချင်းဖြစ်ဆွေးနွေးကြပါပေါ့နော်။အဲ့တော့ NLD နဲ့ရခိုင်ပါတီနဲ့ကြားထဲမှာဟိုတိုက်တိုက်ဆန်ဆန်ထိတိုက်တွေ့တာမျိုးတွေပါလည်းမရှိပါဘူးပြဿနာတွေနည်းနည်းဘဝနာလည်းမတွေ့တာတွေပါလည်းရှိနေညှိနှိုင်းဆွေးနွေးပြီးတော့ဖြေရှာကြမယ်ပေါ့အဲ့ဒါရော။နောက်ဒီလွှတ်တော်ခင်းချင်းမှဆိုလိုက်တယ်လို့ပဲပါတီရချင်းချင်းညှိနှိုင်းပြီးတော့ဒီကတာဝန်ရှိတဲ့ကညှိနှိုင်းဆွေးနွေးပြီးတော့ပဲဒီဒီမိုကရေစီဖြစ်စဉ်ထဲမှာအကောင်ဆုံးရှေ့ကိုတွန့်တင်သွားမယ်ဆိုရတာသဘောတူညီမှုတော့ရကြတယ်ပေါ့နော်။ခိုင်ရခိုင်ပေါ်မှာရှိတဲ့ပြဿနာတွေပါပဲ NLD ကလည်းအလေးနဲ့ထားတယ်ပေါ့နော်။ရခိုင်တွေကလည်းရခိုင်တွေပူပင်နေပိုင်းနေအများကြီးရှိတယ်နော်။အဲ့တော့ဒါကဒီနေ့မှဆွနေလို့ဆိုတော့တဲ့တာတော့မပြောတော့ဘူးလေဒီဒါပေမဲ့ဒီဆန္ဒပြတာနေ့တစ်ခုလည်းလည်းမဟုတ်ဘူးဆန္ဒပြတယ်ဆိုတာလည်းဒါရခိုင်လူထုတရားလုံးရဲ့အာဘော်တော့ပြောရခက်တယ်ပေါ့နော်နောက်ပါတီကပြတာလည်းမဟုတ်ဘူးနော်အဲ့ဒါကိုဒီပဲ energy side ကလည်းသိပါတယ်နော်ဒါရခိုင်ပါတီကပြခိုင်းတာလည်းမဟုတ်ဘူးခိုင်လူထုတရားလုံးရဲ့အာဘော်လည်းမဟုတ်ဘူးအဲ့ဒါကြောင့်ဒီအနေထားကိုလည်း energy ကနားလည်ပါတယ်